မင်္ဂလာပါအဆက်စကေကိုအတိတ်ရရှိလာတဲ့မီလီယံအရန်ကောင်းတဲ့စပယ်အသွင်းမီလေးကို review လုပ်ပေးကြပါမယ်ဒီပစ္စည်းလေးကဟွန်ရောမီရောနှစ်မျိုးပါဝင်မှာဖြစ်ပါတယ်ဘက်ထရီအနေနဲ့ဆိုရင်လီသီယံဘက်ထရီနှလုံးပါဝင်ပါတယ်ဒီပစ္စည်းလေးကိုအသွင်းမယ်ဆိုရင်9နာရီလောက်အသွင်းရမှာဖြစ်ပြီးတော့စတမ်းမအနေနဲ့အသုံးပြုမယ်ဆိုရင်3နာရီကနေ6နာရီကြားအသုံးပြုလို့ရပါတယ်ဒီအဝိုင်းလေးကနေပြီးတော့ဟွန်နဲ့ထွက်ပါတယ်ဘက်ထရီအားရာဂိုင်တော့ဘယ်လောက်ကျန်သေးလဲဆိုပြီးတော့လည်းကြည့်လို့ရပါတယ်ပစ္စည်းရဲ့ weight လေးလည်းတော်တော်လေးလေးပါတယ်မီလီနဲ့ပုံစံ5မျိုးပါဝင်ပါတယ်ပထမဆုံးခလုတ်ကိုနှိပ်လိုက်မယ်ဆိုရင်ဘယ်ဘက်မီလီတစ်လုံးပဲလင်းလာမှာဖြစ်ပါတယ်ဒီမီလီကကျတော့မီကိုပြန်ပြီးလင်းနေမှာဖြစ်ပါတယ်နောက်တစ်ချက်နှိပ်လိုက်မယ်ဆိုရင်ညာဘက်မီတစ်လုံးပဲလင်းပါတယ်ဒီမီလီကရှေ့ကိုစူးပြီးလင်းမှာဖြစ်ပါတယ်နောက်တစ်ချက်နှိပ်လိုက်မယ်ဆိုရင်တော့မီနှလုံးလုံးလင်းမှာဖြစ်ပါတယ်ညအမောင်မှာဒီပစ္စည်းလေးရဲ့မီလီယံဆန္ဒအားရှိရအတွက်ဗီဒီယိုလေးကိုဆက်လက်စောင့်ကြည့်ပေးကြပါဦးနော်ဒီပစ္စည်းလေးမှာထူးခြားချက်နှစ်ချက်ရှိပါတယ်ပထမဆုံးတစ်ချက်ကကြတော့အပေါ်က USB အပေါက်ကနေပြီးတော့ဖုန်းကိုအရေးပေါ်အားပြန်တင်လို့ရပါတယ်ဒုတိယအပေါက်ကကြတော့ဟွန်းတီးဖို့ဟွန်းခလုတ်ကြိုးလေးတက်ရတာဖြစ်ပါတယ်ဟွန်းခလုတ်ကြိုးမှာလည်းရှေ့မီကိုအပိတ်ဖွင့်လို့ရပါတယ်ဟွန်းအတန်5မျိုးပါဝင်ပါတယ်ဟွန်းကလုတ်ကိုအကြာကြီးဖြီးပြီးတော့အတန်ပြောင်းလို့ရပါတယ်ဖုန်းအားသွင်းမယ်ဆိုရင်တော့ဖုန်းလုံးဝအားမရှိလို့အရေးပေါ်ပဲအားသွင်းစေချင်ပါတယ်စပိန်မီလီဖြစ်ပေမဲ့မီလီယံတော်တော်ကောင်းတဲ့ထဲမှာပါပါတယ်အခုမီစမ်းပြထားတာကရှေ့မီနှလုံးလုံးတစ်ပြိုင်တည်းလင်းတဲ့မီဖန်ရှင်နဲ့မီစမ်းပြထားတာဖြစ်ပါတယ်ဒီပစ္စည်းလေးကိုကြိုက်လို့မှားယူနေတဲ့ဆိုရင်ကျွန်တော်တို့ SSK page မှာမိမဲဆုံးစက်မှားယူနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်ပေးတော့ကြပါဦးနော်